चुनाव मामे को तो खुशी बारे हो गए तो कहीं ये शुगर हो रहा है अन्ना ने घोषित प्यार कहीं प्यार जो आला भी तू आ तमाम दिया उपहार दे लो ना सोनो का लामा दिया सी एंजे मूले प्यूरे लो कम्यारो आता देखा ने ना ऐडा बलोलोप से नहीं माले तो कहीं यहाँ चुनारो कौन की नहीं गंसी कोसांबो तेरे जाप जो आला मा� तू नौसों नौ गाला मत यासी हैं जे मुंह पियू डोने चनोरो छांटा ये बामला तो कहीं यीशु योंगजी जेने ताशिया नौ वन्य नौ है लोसांग जगो लक्खन जे आप हैं चनोरो आ पे आये त्यासी हैं जे मुरो ट्वेजो ने ने मिलो बैठे ने अमें अमें तो कहीं यीशु ए नोकबा डोइरे मात तेजी ले हम तो आले उपयसे सियादी तेनो याव लाले, दूसरे अभी गोल लगा, अभी केंजिंग गोल लगा, अभी सीएनजिंग गोल लगा, लोग इधर उधर आठ हजार वाप भोपिया में। आमिन। पेंडी कोडी बोए ने मात कहीं यीशु ठामिया भी कांगन सीटा द्वारे ना, तंशन ना वन्य ना लुरी बो मुबियो बो सेंटर लारे। बिलो मा, लुरी अभी प्यामा चें, ते यासीएनजिंग न आमीन। राजा चनोरो योंजी रारो तकें यीशु ये लोगा युनो चें मुँह पिके भी में तकें यीशु कांगन सीटा द्वारी नो बाएं पेड़ी कोडी बोए ने मासें तकेरे तंशन ना वन्य नो ये लोसां जड़ूया प्याये नासों नो काला त्यासी जें मुँह वेप्चे बाले में आमीन। त्यासी एंजे मुँह महोपुसो ये दूसरे कम्यारो आ नन्ना डे घोषित भैया ये नासों नो काला त्यासी एंजे अमु जाऊं प्योजा रे टाइम है ऐडा तो कहीं यीशु ए अमु रोने बलु कोई भी आ रहा ले ऐडा ओ तेजा चिंप जाने में ला जा बरे हाउ डे तो कहीं वो योंजी दूर ऐ पी चमारो आ तंशन ना वन्य डॉय लोग सोचें अब ये डे सोमा बेबी हरे का फिर आए त्याग सी इंजिंग उठे चुनारे याला डूम हाउ हुला हो गया बा चमारु रोड के नाम ले अरे उसे भी आप ही कौन आमी तो किन यीशु या यूनो चे मुने तू हो गये रे नाना या जालो काउंगे नया नो टीलू नी बीस राउ ड्रीप यू मी ऐड वा तंशन ना उन्हें नो नासों ना काला मा त्याग सी इंजिंग मु लो सांग मु पेने गोरे पेने मा सिंदा खेरा बा सुरे कम्यारो यूसा बाउ ची का ले यो ब्या नाइना मैंने मारो तो कहीं ऐसे गाड़ी बोमा भी अच्छी कहना बा। आम दौले उपयोग से यादी तेनो सीधू मला। आम दौले छोटू को तेनो सीधू आ सीलोमी। उपयोग से यादी याव लाने दूसरी अभी को लगाओ, अभी किंजिंग को लगाओ, अभी सीनिंग को लगाओ, ठीक शादा पाप्यानी। तो इसे ना वन्य नौ लोग सांग जगा, नौसों ना गाला टियासी但是呢，我们呢要拉那边，都楼上的个，楼上那旮旯地下室呢，木便宜出来没有？他肯定喜欢标给了。没标给我。他标给吧？他肯定喜欢二两牛，龙王没标给。他肯定喜欢大屋地价标给。俺这俺哥家多土地，没用几万的脸，偷渡俺的一边没死人。老几大路别死人按到俺，俺拉的么好？老几大路改天按到俺，俺拉一。我有百位，我是讲我那么看到都啊，必须用脑子去得意。我好表多是改变，能送到你那，偷渡啊，必须用来米。阿明，对啊，这也是年末没楼开有说啊，你看一下苦路，新鲜人的表皮开皮大吧？能送到干了嘛？你看一下变了来看，对啊，这也是年末表皮，他妈的啊喂，破皮了没？对啊，然后第一家表给了没？嗯。都包庇，这家人哦，刘丽啊，今日我看个单身那五年多的楼上结果，他爷爷对他十年没批，新娘家了，妈的吧！哦，哎刘丽，这老瑞他看些嘛，别的我看没，哪吒爷家来个，这老瑞他爷爷今日也是哦，认得亲的王妙清，看啥米叫？单身那五年多阿片楼上看一遍，都楼上结果爷家嘛吧？好的，好的。大妹，刘丽阿哥的亲戚嘛，老哪样呗？年一年的来表家的收银，都话担心那文件的阿片，老早看下了，得得吧呗。也有路人也那个，刘丽阿哥别问看这边老哪样这部，毕竟陪阿爷接触了，看啥鬼样这部不？当然要担心这部送人这部出来，陪阿爷脑上那旮旯第二十年木匠，也是的，也那点么好吧？哦。
ကျေးဇူးတော်ခေတ်ကတန်ရှင်သောဝိညာဉ်တော်ရဲ့လှူဆောင်ချက်ဟာနောက်ဆုံးသောကာလတန်ရှင်သောဝိညာဉ်တော်ရဲ့လှူဆောင်ချက်နဲ့မတူပါဘူး။ဒါကဖျားသခင်အမှုတော်အစဉ်တိုင်းမှာရရှိဖို့ရည်ရွယ်တဲ့ရလက်ကြီးမားချက်တွေနဲ့ဓာတ်ရိုက်တက်ဆိုင်ပါတယ်။ဒါကြောင့်အခုနန္ဒာတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်နှစ်ပိုက်ကိုနားထောင်ကြည့်အောင်။ဘယ်ဟာတရားစီရင်ဖြစ်တယ်ဆိုတာနားလည်လာပါလိမ့်မယ်။ကျွန်တော်ဖွင့်ပြပါမယ်။ကောင်းပါပြီ။တရားစီရင်ခြင်းဟူသောနှုတ်ကပတ်တော်နှင့်ပတ်သက်လာတော့ခါရှေဟောဝါသည်နေရာတိုင်းကိုမိတ်ငယ်ပြီးယေရှုကဖာရီရှဲတို့ကိုပြစ်တင်ပြောဆိုရရင်သုံးနှုံးငယ်သောနှုတ်ကပတ်တော်ဖြစ်၏ဟုသင်စဉ်းစားမိမည်သူတို့၏ပြင်းထန်မှုများအလုံးတော်ထိုနှုတ်ကပတ်တော်များသည်လူသားတို့ဖျားသခင်ဤတရားစီရင်မှုမဟုတ်ချေမတူသောပတ်ဝန်းကျင်အခင်းချင်းများတွင်၌ဖျားသခင်မိငယ်သောနှုတ်ကပတ်တော်များဖြစ်သည်ထိုနှုတ်ကပတ်တော်များသည်နောက်ဆုံးသောကာလ၌ခရစ်တော်ကလူသားကိုတရားစီရင်ရာတွင်သူပြောခဲ့သောနှုတ်ကပတ်တော်များနှင့်မတူပါနောက်ဆုံးသောကာလတွင်ခရစ်တော်သည်လူသားကိုသွန်သင်ရန်လူသား၏အနှစ်သာရကိုဖော်ထုတ်ရန်နှင့်လူသား၏အပြုမှုများနှင့်စကားလုံးများကိုခွဲခြမ်းစိတ်ဖြာရန်အမျိုးမျိုးသောတမန်တော်များကိုအသုံးပြု၏ထိုနှုတ်ကပတ်တော်များတွင်အမျိုးမျိုးသောတမန်တော်များပါရှိသည်လူသား၏တာဝန်လူသားသည်ဖျားသခင်ကိုမြည်သို့နာခံသင့်သည့်အကြောင်းလူသားသည်ဖျားသခင်ကိုမြည်သို့တစ္ဆာရှိသင့်ကြောင်းလူသားသည်ပုံမှန်လူသဘောတဘာဝဖြင့်မြည်သို့နေထိုင်ရမည်အကြောင်းထို့အပြင်ဖျားသခင်၏ဉာဏ်ပညာနှင့်စိတ်နေသဘောထားကဲ့သို့သောအရာများပါဝင်သည်ထိုနှုတ်ကပတ်တော်များအလုံးသည်လူသား၏အနှစ်သာရနှင့်သူ၏ရိုယွင်းပျက်စီးနေသောစိတ်သဘောထားတို့ကိုညွန်ပြသည်အထူးသဖြင့်ဖျားသခင်ကိုလူသားကမိခဲ့သို့ပြစ်ပယ်သည့်အကြောင်းဖော်ထုတ်ပြသည်ထိုနှုတ်ကပတ်တော်များမှာလူသည်စာတန်၏ပုံဆောင်မှုမိခဲ့သူဖြစ်ကြောင်းဖျားသခင်ကိုစန့်ကျင်သောရန်သူအင်အားမိခဲ့သူဖြစ်ကြောင်းနှင့်ဆက်လျင်း၍ပြောထားခြင်းဖြစ်သည်သူ၏တရားစီရင်ခြင်းအမှုကိုဆောင်ရွက်ရာတွင်ဖျားသခင်သည်လူသား၏သဘာဝကိုစကားလုံးအနှဲငယ်မျှသာဖြင့်ရှင်းလင်းရန်ရှိုးရှင်းစွာမပြုပေသူသည်ရေရှည်အတွက်ဖွင့်ပြခြင်းရိုင်းနှက်ဆုံးမခြင်းနှင့်ပြုပြင်ပေ၏ထိုဖွင့်ပြခြင်းရိုင်းနှက်ဆုံးမခြင်းနှင့်ပြုပြင်ပေခြင်းနိလန့်တို့ကိုတာမန်စကားလုံးဖြင့်အစာမထိုးနိုင်မေလူသားများလုံးဝမပိုင်ဆိုင်သောတမန်တော်အားဖြင့်သာအစာထိုးနိုင်သည်ဤမျိုးစားပါနိလန်းများကသာတရားစီရင်မှုဟုစဉ်းစားယူဆရသည်ဤတရားစီရင်မှုအမျိုးစားအားဖြင့်သာလူသားကိုတိမ့်ပိုက်ရရှိနိုင်ပြီးဖျားသခင်ထံသို့လုံးဝပါဝင်ဆက်ကပ်လာနိုင်ကဆက်၍ဖျားသခင်နှင့်ပတ်သက်သည့်မှန်သောအသိတရားကိုရရှိလာပေမည်ဖျားသခင်ဤမှန်သောမျက်နာကိုလူကတိနာလေခြင်းအကြောင်းနှင့်သူကိုယ်တိုင်ဤပုံကံမှုအကြောင်းတမာတရားတို့ကိုတရားစီရင်ခြင်းအမှုကယူဆောင်လာပါသည်တရားစီရင်ခြင်းအမှုသည်ဖျားသခင်ဤအလိုတော်ဖျားသခင်အမှုဤရည်ရွယ်ချက်နှင့်သူတို့နားမလည်နိုင်သော
နတ်နေရများတို့ကိုအလွန်များပြားလှစွာဖြင့်သဘောပေါက်နားလည်မှုရရှိလာစေရန်လူသားကိုအခွင့်ပေးသည်ရှင်သည်လူသားကိုသူ၏ရိုးရင်းပျက်စီးသောအနှစ်သာရနှင့်ရိုးရင်းပျက်စီးမှု၏စိမြစ်ကိုသိနားလည်စေရန်အခွင့်ပေးလေ၏ထို့ပြင်လူသား၏အကြီးတန်းမှုကိုပါရှာဖွေတွေ့ရှိစေလေသည်ဤအကျိုးသက်ရောက်မှုအလုံးတို့မှာတရားစီရင်ခြင်းအမှုနှင့်ပတ်သက်၍စောင့်ယူရရှိခဲ့လေ၏အကြောင်းမှာဤအမှု၏အချင်းရာသည်အမှန်တွင်တော့ဘုရားသခင်အားယုံကြည်သူများအလုံးထံသို့ဘုရားသခင်၏တမန်တော်လန်ခရီးနှင့်အသက်တို့ကိုဖွင့်ပြပေးရန်ပင်ဖြစ်သည်ဤမှုသည်ဘုရားသခင်ပြုသောတရားစီရင်ခြင်းအမှုပင်ဖြစ်ပေ၏တရားစီရင်ခြင်းအမှုသည်ဘုရားသခင်၏ကိုယ်ပိုင်အမှုဖြစ်၏ထို့ကြောင့်ရှင်အားဘုရားသခင်ကိုယ်တိုင်တဘာဝအတိုင်းမှာစောင်ရွက်ပြီးသွားလိမ့်မည်သူအစာလူသားကအစာထုတ်၍စောင်ရွက်မပြီးနိုင်အเจ้าမှာတရားစီရင်ခြင်းသည်တမာတရားအားဖြင့်လူသားမျိုးနွယ်ကိုတိမ့်ပိုက်အောင်နိုင်ခြင်းအကြောင်းဖြစ်သည်လူသားတို့ကြားထိုအလုတ်ကိုလုပ်ရန်ဖျားသခင်သည်လူစာတိခံသောပုံရိပ်ဖြင့်ပေါ်နေစေဖြစ်သည်မှာမေးစရာမလိုချေဆိုလိုသည်မှာနောက်ဆုံးသောကာလတွင်ခရစ်တော်သည်တမာတရားကိုအသုံးပြု၍ကဘာတဝမ်းရှိလူတို့ကိုသွန်သင်ကာတမာတရားအလုံးစုံကိုသူတို့အားသိစေလိမ့်မည်ရှင်ကဖျားသခင်၏တရားစီရင်ခြင်းမူတည်နားထောင်ရကျွန်တော်အကျိုးရှိတာကျွန်မနှုတ်ကပတော်တွေကဘုရားကျိုးဟုတ်တယ်ရှိတာကဲညီကောင်မောင်နှမတို့နန္ဒာတကူရှင်ဘုရားသခင်ရဲ့နှုတ်ကပတော်တွေကိုနားထောင်လိုက်ရတာဘယ်လိုခံစားရလဲတကယ်ကိုကောင်းပါလေဘုရားရဲ့တရားစီရင်ခြင်းမူဆိုတာနည်းနည်းမှုတစ်ခုပါပဲဘုရားရဲ့ထုတ်ပေါ်ခြင်းမရှိပဲဘသူမှနားမလည်နိုင်ပါဘူးမဟုတ်ဘူးလားဗျာဟုတ်ပါပါလေတရားစီရင်ခြင်းဆိုတာဘာလဲဒီအမှုကရရှိတဲ့ရလဒ်တွေကဘာလဲဆိုတော့နန္ဒာတကူရှင်ဘုရားသခင်ကတည်တည်ချာချာအသေးစိတ်ရှင်းပြထားတာပါကျွန်တော်တို့အခုရင်ကြားလိုက်ရပြီနန္ဒာတကူရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုနားထောင်လိုက်ရတော့ဘုရားရဲ့နောက်ဆုံးသောကာလတရားစီရင်မှုကိုနည်းနည်းလောက်နားလည်မသွားဘူးလားဟုတ်တယ်နောက်ဆုံးသောကာလမှာဘုရားရဲ့တရားစီရင်မှုဟာလူသားမျိုးတွေကိုလုံးဝအသေးချာတန့်စင်ပြီးကယ်တင်ဖို့ပါလူသားကိုအပြစ်ဖို့ဆုံးမတာတွေအပြစ်တင်တဲ့ဇကားတွေပြောဖို့တတ်တတ်မဟုတ်ပါဘူးဖះရဲ့တန်းစင်စေခြင်းနဲ့အပြည့်ဝကယ်တင်ခြင်းကိုရရှိအောင်နှုတ်ကပတ်တော်နည်းနည်းလောက်ဖော်ပြအောင်လေလူတွေကိုအပြည့်ရဲ့အချုံအောင်နဲ့မလွတ်မြောက်စေနိုင်ပါဘူးအချင်းပြက်လူသားမျိုးနွယ်အနေနဲ့တန်းစင်ခြင်းနဲ့ကယ်တင်ခြင်းကိုရရှိအောင်နားလည်ရမယ့်တမန်တော်ရဲ့လက္ခဏာတွေမြင်အားလုံးကိုရှင်းပြဖို့သူ့စီမံခန့်ခွဲမှုအစီအစဉ်ရဲ့နည်းနည်းမှုတွေအားလုံးကိုလူသားမျိုးနွယ်စီဖွင့်ဟပြဖို့အတွက်ဖះသခင်ကနှုတ်ကပတ်တော်တွေကိုလွန်လွန်လောက်လောက်ဖော်ပြဖို့လိုပါတယ်ဒါဟာကျေးဇူးတော်ခင်မှာသခင်ယေရှုအမှုပြုခဲ့ခြင်းကပေါ်ပြခဲ့တဲ့နှုတ်ကပတ်တော်တွေထက်အစပေါင်းရာချီထောင်ချီပြီးပုံများပါတယ်။အော်။အဲ့ဒီမှာဒီရောလောပေါက်တော်တွေအခုမှဟုတ်လားနော်။နောက်ဆုံးသောကာလမှာဖခင်ရဲ့တရားစီရင်မှုဟာတမန်တော်နဲ့တရားစီရင်နှုတ်ကပတ်တော်ပေါ်ပြခြင်းကိုပဲအဓိကထားပါတယ်။ဖခင်ကိုခုခံတစ္ဆာဖောက်တတ်တဲ့လူသားရဲ့စိုးရိမ်တဲ့သဘာဝနဲ့စာတန်ကြောင့်လူသားရဲ့ဖောက်ပြန်ပျက်စီးခြင်းအဖြစ်မှန်ကိုအဲ့ဒီပေါ်ပြချက်တွေကတရားစီရင်ပြီးပေါ်ထုတ်ပြပါဘလို့ပုံကံပြင်းမှမှုကိုမှတီးမခံနဲ့ဖះရဲ့တန်ရှင်သောဖြောင့်မတ်သောစိတ်သဘောထားကိုလည်းလုံးဝထုတ်ဖော်ပြတယ်။အဲ့ဒါတွေအပြင်လူသားမျိုးနဲ့အတွက်ဖះရဲ့ရည်ရွယ်ချက်တွေနဲ့တမတ်ချက်တွေအပါအဝင်တမန်တော်ရဲ့လက္ခဏာတွင်ပြင်းတွေအားလုံးဘလို့လူတွေကကယ်တင်ခြင်းအပြစ်ဒဏ်ပေးခြင်းခံရမလဲစသဖြင့်ကျွန်တော်တို့ဖွင့်ဟပြပါတယ်။ဖះရဲ့နောက်ဆုံးသောကာလတရားစီရင်မှုကိုတွေ့ကြုံခြင်းအားတစ်ဆင့်ဖះရဲ့စီမံခန့်ခွဲမှုအစီအစဉ်ရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့နားလည်မိကြတယ်။ကောင်းတဲ့အရာဆိုးတဲ့အရာဒါတွေကိုခွဲခြားသိမြင်နိုင်ကြတယ်။
พะย้าอูอสวงกูสั่นจินลงเนี่ยสาแลเนี่ยณซูญญ์หนาวเลยชิชินเล่นๆเนียนๆจ๋าเลยสาแลเนี่ยหลุดาเนี่ยซุซูว่าผ่องเปลี่ยนปัจจัยจีนสู่เลยอภิเษกกูชิชินเล่นๆเนียนจ๋าเลยโหพะย้าอูคู่กันติสสาผ่องตัดเดจนเราเนี่ยซู้ยုတ်เดตบาวะโหเลยอติมาปิ่มิจ๋าเลยพะย้าเนี่ยเผ่มัดเดใส่ตบอราณานะตะกูญานปัญญาพะย้าเนี่ยอย่าอ้าล้องเนี่ยผิดชิ้นนี่เนี่ยปัดตัดลายสิ่มันเนี่ยน้าเลยหมูตะชูยาสิบิ่รพะย้าอูจ้องยองเ
ထိုင်မှုမထိုက်တန်မှုဆိုတာခံစားမိရင်ရှက်စိတ်နဲ့လဲပြုတ်ကုန်ကြတယ်ကိုယ့်ကိုယ်ယွန်ရှာပြီးကြောက်ခိုင်းမိကြတယ်အပြည့်အချုံတော်ကနေတဖြည်းဖြည်းလွတ်မြောက်လာကြတယ်စစ်မှန်တဲ့လူသားပုံတရံတစ်ခုကိုအသက်ရှင်နေထိုင်ကြတယ်ပြီးတော့ဖယားကိုအမှန်တကယ်ကြောက်ရွံ့နာခံလာကြပါတယ်ဩဒါတွေကနောက်ဆုံးသောကာလမှာဖယားရဲ့တရားစီရင်မှုကိုတွေ့ကြုံရခြင်းရလဒ်တွေပါပဲဒီမှုတော်မျိုးကသာဖယားရဲ့နောက်ဆုံးသောကာလတရားစီရင်အမှုတော်ပါအခုအားလုံးနားလည်ကြပြီလားဟုတ်ကဲ့ကျမတို့ကျွန်တော်တော့ရှင်းပါတယ်နားလည်ပါခင်ဗျားဘယ်လိုလဲဘယ်လိုထင်လဲမှန်ပါတယ်ဒါဆိုရင်ကျေးဇူးတော်ခစ်ကိုကြည်ကြရအောင်သခင်ယေရှုကဖယားစိတ်သဘောထားရဲ့တနာကိယူနာနဲ့ပြည့်စုံတဲ့ချစ်ချင်းပြည့်ဝတဲ့အပိုင်းတွေကိုပဲလူသားစီပြသရင်းနဲ့ရွေးနှုတ်ခြင်းအမှုကိုပဲလုပ်ခဲ့တယ်နောင်တလန်းကိုပဲဟောကြားခဲ့တယ်ဟုတ်တယ်မှန်ပါသခင်ယေရှုကလူသားကိုတရားစီရင်ဖို့နှုတ်ကပတ်တော်တချို့ပြောဆိုခဲ့တာတွေဖာရီရှဲတွေကိုရှုံချကျိန်ဆိုတာတွေရှိခဲ့ပေမဲ့ဒါတွေကသူ့အမှုတော်ရဲ့အာယုံဆိုင်ရာမဟုတ်ခဲ့ပါဘူးသခင်ယေရှုကရွေးနှုတ်ခြင်းအမှုကိုပဲလုပ်ခဲ့တာပါဒီအမှုကအပြစ်တွေကိုခွင့်လွှတ်ပေးခြင်းနောင်တတရားတင်ပြခြင်းကျေးဇူးတော်နှင်းအပ်ခြင်းဆိုတာတွေကိုပဲအဓိကထားခဲ့တာပါလူသားရဲ့အပြစ်တွေကိုတရားစီရင်ခြင်းနဲ့တန့်စင်ခြင်းပေါ်အဓိကထားခဲ့တဲ့အမှုတော်မဟုတ်ဘူးဩဒါကြောင့်သခင်ယေရှုရဲ့အမှုတော်ကရွေးနှုတ်ခြင်းအမှုကိုပဲဗဟုပြုခဲ့တယ်။ပြီးတော့အပြစ်တွေကိုဘယ်လိုနောင်တရပြီးဝန်ခံမလဲဆိုတာတွေဘယ်လိုနှိမ့်ချပြီးတီးခတ်ရမလဲဆိုတာတွေဘယ်လိုဗျက်တိဇံခံမလဲကားတိုင်ကိုဘယ်လိုထမ်းမလဲဘယ်လိုဆင်းရဲဒုက္ခခံမလဲစသဖြင့်လူသားကိုတွန်တင်ပြတဲ့နှုတ်ကပတ်တော်အ ਨੇ ချင်းလောက်ကိုပဲဖော်ပြခဲ့တာပါ။သခင်ကိုယုံကြည်ခြင်းအတဆင့်ကျွန်တော်တို့ကသခင်သတ်မှတ်တဲ့အတိုင်းဝန်ခံနောင်တရဖို့ပဲလိုတယ်။အဲ့ဒါဆိုကျွန်တော်တို့အပြစ်တွေခွင့်လွှတ်ခံရတယ်ပညာရအသေးသက်ချင်းကိုမခံကြရတော့ဘူး။ဖခင်သခင်စီမှာဆူတောင်းခွင့်ဖခင်ရဲ့ကျေးဇူးတော်နဲ့ကောင်းကြီးတွေကိုခံစားခွင့်နေလေရကြတယ်။အာမင်။ဒါရီကကျေးဇူးတော်ခင်မှာဖခင်ရဲ့ရွေးနှုတ်ခြင်းအမှုကြောင့်ရရှိတဲ့ရလတ်တွေပါပဲ။နောက်ဆုံးသောကာလတရားစီရင်မှုကြောင့်ရတဲ့ရလတ်တွေနဲ့လုံးဝကွဲပြားပါတယ်။ကျွန်တော်ကတော့ဒါကိုတိကျနားလည်သွားပြီ။သူပြောတာကရမ်းနောက်လာတယ်။ရှင်းသွားတယ်ဟုတ်ပါအမှန်ပဲနားလည်သွားတော့တယ်ဗျာဒါမဲ့တချို့လူတွေကဒီလိုယုံကြည်ကြတယ်ကျေးဇူးတော်ခင်မှာတန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ကိုတွေ့ကြုံရတာရိတန်ရှင်သောဝိညာဉ်တော်ရဲ့ညံလင်းပေးမှုအပြစ်ဖို့ဆုံးမမှုနဲ့ဆုံးမပဲ့ပြင်မှုကိုရရှိတာရိမျက်ရည်ဆက်လက်နဲ့ဆူတောင်းနိုင်တာအပြစ်တွေဝန်ခံနိုင်တာကောင်းကောင်းမွန်မွန်ပြုမှုနိုင်တာရိကတကယ်တော့ဖခင်ရဲ့တရားစီရင်ခြင်းနဲ့တတ်ဆင်စေခြင်းကိုတွေ့ကြုံရခြင်းဖြစ်တယ်တဲ့ဒါဆိုရင်ခမားတို့ကျွန်တော်မေးမယ်ကျွန်တော်တို့အပြစ်တွေရဲ့အရင်ခံစင်းမြစ်ကိုကျွန်တော်တို့ကိုယ်တိုင်ရောသိရလားဖယားကိုခုခံတတ်တဲ့ကျွန်တော်တို့ရဲ့ဆိုးရုပ်တဲ့တဘာဝအကြောင်းကျွန်တော်တို့သိလားလူသားရဲ့အကြီးအကျယ်ဖောက်ပြန်ပျက်စီးခြင်းအဖြစ်မှန်ကိုသိကြလားစာတန်ရဲ့မကောင်းတဲ့အနှစ်သာရကိုရှင်းရှင်းလင်းလင်းမြင်ကြလားမမြင်ကြပါဘူးဘလို့ပုံကံပြင်းမှမှုကိုမှသိမခံနဲ့ဖယားရဲ့ဖြောက်မှတ်တဲ့ဖုံးအလို့ကိုပြည့်စုံတဲ့စိတ်သဘောထားကိုသိကြလားအပြည့်ရဲ့အချုံအောင်နဲ့ထင်းချုံမှုကလည်းကျွန်တော်တို့အမှန်တကယ်ခွဲထွက်နိုင်လားမခွဲထွက်နိုင်ပါခွဲထွက်နိုင်ပါဦးမှန်လေကျွန်တော်တို့ရဲ့ဆိုးရုပ်တဲ့စိတ်သဘောထားတွေကတန့်စင်သွားပြီလားမတန့်စင်သေးဘူးကျွန်တော်တို့ကဖယားကိုကြောက်ရွံ့နာခံလာကြပြီလားမနာခံကြဘူးအမှန်ပါပဲဒါရီကိုမဖြစ်မြောက်သေးဘူးဆိုရင်ကျွန်တော်တို့ကဖယားရဲ့တရားစီရင်ခြင်းနဲ့တန့်စင်စေခြင်းကိုတွေးကြုံပြီးပြီလို့ဆိုနိုင်ပါမလားဒါတော့တော်တော်များဆိုနိုင်ဒီစကားတွေကတော်တော်မှန်တာပဲဟုတ်တယ်ကျွန်တော်ပြောသားတာအားလုံးကိုနားလည်ကြရလားဟုတ်ကဲ့နားလည်ပါပြီကျေးဇူးတော်ခင်ကသခင်ယေရှုရဲ့အမှုတော်ဟာတရားစီရင်ခြင်းအမှုမဟုတ်ဘူးနိုင်ငံတော်ခင်မှာနန္ဒတကုရှင်ဖရာသခင်အမှုတော်ဟာသာဖရာရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုပါပဲအာမင်တကယ်တော့အဲ့လိုနောက်ဆုံးတော့ခင်ဗျားတို့မိသားအရာကြောင့်ကျွန်တော်တို့နားလည်ပါပြီ
တခင်ကိုယုံကြည်သူတယောက်အနေနဲ့ကျွန်တော်တို့ထင်တာတန်ရှင်သောဝိညာဉ်တော်ရဲ့ဆုံးမပဲ့ပြင်မှုနဲ့အပြစ်ဖို့ဆုံးမမှုတွေကိုတွေးကြုံရတာဖះရှိမောင်မှာအပြစ်တွေကိုဝန်ခံတောင်းတရနိုင်တာတွေကဖះရဲ့တရားစီရင်ခြင်းကိုတွေးကြုံရတာဖြစ်တယ်ပေါ့ဟာကျွန်တော်တို့ကဖះရဲ့အမှုတော်ကိုတကယ်မသိခဲ့တာပဲဒီအကြောင်းအရာရဲ့အဖြစ်မှန်နဲ့နတ်နည်းမှုတွေကိုဖွင့်ဟပြဖို့အနန္တတကုရှင်ဖះသခင်ရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုတော်သာမရှိရင်တရားစီရင်ခြင်းအမှုတော်ကိုကျွန်တော်တို့အမှန်တကယ်နားလည်နိုင်ကြမှာမဟုတ်ဘူးကိုပိုင်အယူဆတွေစိတ်ကူးတွေထဲမှာပဲရှင်းတမ်းပြီးတတိမှုမိကြမှာမဟုတ်ဘူးဟုတ်တယ်တော်တော်ပညာမဲ့ပြီးအတုံးမချခဲ့ကြတာပဲဟုတ်တယ်ဟုတ်တာပေါ့ဟုတ်တယ်ကျွန်တော်တို့တော်တော်မိုင်မဲခဲ့ကြတာတိမဲရတာဒီနေ့တော့ဖခင်ရဲ့တနာကယူနာနဲ့ကျေးဇူးတော်ကြောင့်အာမင်ကျွန်တော်တို့ရဲ့မှားယွင်းတဲ့အမြင်အောင်းတွေကိုပြင်ပေးတဲ့အနန္တတကုရှင်ဖခင်သခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ခွင့်ရလိုက်ပြီကယ်တင်ခြင်းရရှိပြီးကောင်းကင်နိုင်ငံစီဝင်ဖို့လမ်းကိုလည်းမြင်ရပြီဟုတ်တယ်ကြိုးရှိလိုက်တာဗျာရန်အကျိုးရှိတိတ်ကောင်းတဲ့စကားတွေဒီလိုနားလည်လာအောင်တင်းညာဖွင့်ပေးလမ်းပြပေးတဲ့ဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ခဏလောက်နားကြအောင်ညီကိုမောင်မတော်ခဏနေပြန်စားကြမယ်ဗျာဟုတ်ကဲ့ပါဒီနေ့လာနေတာတော့အကျိုးရှိတာအကျိုးများတဲ့ဇာတ်တော်ကိုကျေးဇူးတော်ကျေးဇူးရှိလိုက်တာဗျာတခင်ကိုကျေးဇူးတင်တယ်ဒီနေ့တွေ့ဆုံပွဲကနေတော်တော်ရလိုက်တာပဲကျမကတော့လက်မခံဘူးကျမတို့ကတခင်ကိုဒီလောက်နှစ်တွေအများကြီးယုံကြည်လာတာလေတခင်ရှိမှမြေကြီးဆက်လက်နဲ့အပြစ်တွေဝန်ခံပြီးနောင်နာရလာခဲ့ကြတာကျမတို့ကနှိမ့်ချတယ်တီးခန့်တယ်တခြားသူတွေကိုချစ်ခင်တယ်ကောင်းအောင်ပြုမှုလေဒါဟုတ်အောင်သူတို့ကကျမတို့ကိုမပြောင်းလဲသေးဘူးတဲ့ဖခင်ရဲ့တရားစီရင်ခြင်းအမှုတော်ရလက်တွေကိုတော်တော်ရှင်းရှင်းလင်းလင်းဆွေးနွေးသွားတာပါရှင်းရနားမလည်သေးဘူးလားကျမတို့မြေကြီးတွေကြောင့်စိတ်သဘောထားတွေမှာအပြောင်းလဲဖြစ်ခဲ့တယ်ဖခင်ကိုနားလည်လာခဲ့တယ်ဆိုရင်တခင်ရောက်လာတဲ့အချိန်မှာကျမတို့ဘာလို့အတိမတ်မပြုမိခဲ့တာလဲအနန္တတကုရှင်ဖျားသခင်ကိုဘာဖြစ်လို့ဆက်ပြီးညှင်းပယ်မိခဲ့ကြတာလဲဟုတ်တယ်ကျမတို့ကဖျားကိုမသိဘူးကျမတို့စိတ်သဘောထားမှာဘာအပြောင်းလဲမှမရှိသေးဘူးဆိုတာဒါပြတာပဲတမန်တရားကိုမယုံကြည်လို့မရဘူးလေဟုတ်တယ်ကျမတို့ကအမှုမဲ့အမှတ်မဲ့နဲ့အပြစ်လုံးမိနေတော့မယ်ခဏခဏလင်ညာလှည့်ဖျားနေတော့မယ်ဒါကိုအပြစ်ချုံနှောင်ကနေလွတ်မြောက်တာလို့ခေါ်နိုင်မှာမလားတရားစီရင်ခြင်းအမှုကဘာလဲဆိုတာရှင်းအောင်ကြားလိုက်ရတာပါတမန်တရားကိုကျမတို့လက်ခံရမယ်ကိုယူစားတွေကိုဖတ်တွေ့ထားလို့မဖြစ်တော့ဘူးဟုတ်တယ်တင်းတော့ထပ်စဉ်းစားကြည့်ဖို့အကြံပေး